ညာအားလုံးပဲမင်္ဂလာပါရှင် Readers Channel စာဖတ်သူတို့ရုပ်သံလိုင်းကနေပြီးတော့ပရိသတ်တွေအတွက်အမြင်နဲ့ရိုက်ကူးတင်ဆက်ပေးနေတဲ့စာအုပ်ပြခန်းအစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်စာပေပညာရှင်တွေရေးသားဖန်တီးထားတဲ့မတူညီတဲ့စာပေမျိုးစားတွေဟာဆိုလို့ရှိရင်ဖတ်ရှုကြတဲ့စာပေချစ်ပရိသတ်တွေအတွက်မတူညီတဲ့ရတ္တမျိုးစုံကိုပေးဆွနိုင်မှာဖြစ်ပါတယ်ဒီကနေ့မှာဆိုလို့ရှိရင်လည်းပရိသတ်တွေအတွက်ဆရာမတူတူသာကိုယ်တိုင်ရေးသားပြုစုထားတဲ့ဖွင့်တင်တဲ့တခြားဝိထုတို့များဆိုတဲ့စာအုပ်အကြောင်းကိုဆရာမနဲ့တူဆွေးနွေးပေးသွားမှာဖြစ်ပါတယ်တတိယအပိနေကြတဲ့ပရိသတ်များကလည်းစာအုပ်ထဲမှာပါဝင်တဲ့အကြောင်းအရာအချို့သိရှိအောင်လို့ဆက်လက်ပြီးတော့တတိယအပိစီချင်ပါတယ်ရှင်ဆမမင်္ဂလာပါမင်္ဂလာပါဆရာပထမဦးဆုံးပေါ့နော်ဆရာမဒီဖွင့်တင်ဆိုတဲ့ဝိထုထဲမှာပါဝင်တဲ့တယောဇာတွေဟာတအကြောင်းအရာတွေပေါ့နော်အဲ့ဒါတွေဖြစ်ပေါ်လာအောင်လို့ဆရာမအဓိကအနေနဲ့ဘယ်လိုပုံစံမှီညမ်းရေးသားထားလဲဆိုတာပြောပြပေးပါအောင်ရှင်ကျမငငယ်လေးတည်းကဟာတဝိထုတွေကိုကြိုက်တယ်ကျမအဖေကလည်းကာတွန်းဆရာဆိုတော့အမြဲတမ်းအိမ်မှာအဲ့လိုတစ်ခုခုဆိုရင်ရည်စရာအမြဲတမ်းပြောလို့ရှိရပေါ့နော်အဖေကအဲ့လိုမျိုးတွေပြောတယ်ဆိုတော့ကျမငငယ်လေးတည်းကရည်စရာတစ်ခုခုဆိုရင်ဟိုစိတ်ဆိုးတဲ့အမြင်နဲ့ကြည့်တာထက်ဟာတအမြင်နဲ့ကြည့်လိုက်တာပုံများတရားရောက်ကတခုခုကိုယ့်ပုံမှာဟိုအနိုင်ယူသွားတာပဲဖြစ်ဖြစ်ကိုရှိမှာကိုယ့်ရုပ်ကိုယ်ရလာလို့လို့ရှိရင်ပဲဖြစ်ဖြစ်ကိုကအဲ့ဒါကိုစိတ်ဆိုးတဲ့အမြင်နဲ့မမြင်မဲနဲ့အဲ့ဒါကိုဟာသားအနေနဲ့မြင်ပလိုက်တာအဲ့ဒါငငယ်လေးရပေါ့နော်အဖေတင်ပေးခဲ့တဲ့အကျင့်ပေါ့နော်အဲ့တော့စာဖတ်တော့လေကျွန်မဟာသားစာအုပ်တွေကိုပို့ကြိုက်တယ်အထူးသဖြင့်ဟိုဘာသာပြန်လေးထဲမှာဆိုလို့ရှိရင်ဟိုဟာသားတော့မဟုတ်ဘူးဒါပေမဲ့နည်းနည်းလေးတယောတဲ့ဒီစာအုပ်မျိုးတွေ John Steinbeck ရဲ့အတည်ရမှာ Tortilla Flat လို့ဟာမျိုးတွေအဲ့ဒီဆရာမောင်ထွန်းသူဘာသာပြန်တော့ပေါ့နော်အဲ့ဒါမျိုးတွေကိုကျွန်မပို့ကြိုက်တယ်ဒီလူတွေကလေတကယ်အခြေခံလူရန်းစားတွေပေါ့နော်အခြေခံလူရန်းစားတွေခြေထဲမှာဖြစ်နေတယ်တယောက်နဲ့တယောက်ကလိန်ကြအဲ့ကလိန်ကြတာကဟာသားဖြစ်တာပေါ့နော်အဲ့ဒါမျိုးလေးတွေကိုကျွန်မကြိုက်တယ်ပြီးတော့ဆရာမင်းလူပေါ့အဲ့ဆရာမင်းလူမတိုင်ခင်ဆိုတော့ဆရာတော်ရာဆွေပေါ့ဆရာကြီးတော်ရာဆွေပေါ့ဆရာကြီးတော်ရာဆွေရဲ့စာအုပ်တွေဆိုကျွန်မတခုမှမလွတ်ဘူးဟာသားတွေအကုန်လုံးအရာတွေဖတ်တယ်ဆိုတော့ကျွန်မကိုယ်တိုင်လည်းစာရေးတဲ့အခါမှာဒီလူတွေအကြောင်းကိုရေးမယ်ဆိုတော့မြင်တာအဲ့လိုမျိုးပေါ့ကိုယ့်မျက်စိတွေခုနပြောတဲ့ကိုယ့်ရုပ်ကာယလေးတွေကိုယ့်လိုကန့်လန့်လေးတွေအဲ့ဒါလေးတွေကိုဟာသားပုံစံနဲ့ဟာသားကြီးရေလို့လည်းမဟုတ်ဘူးနည်းနည်းလေးလူတွေရဲ့ဇယိုက်ပဲလူတွေရဲ့ဇယိုက်ကရည်စရာရှိမယ်ငိုရတာရှိမယ်သိရမလားဝမ်းနေရတာရှိမယ်အဲ့ဒီထက်ကမှကျွန်မရည်ရတာလေးတွေဆွဲထုတ်ပြီးတော့ရေးတာပေါ့နော်ဟုတ်ကဲ့ဟုတ်တကယ်တော့ဟိုကလေတခုဆက်ပြောချင်တာဆရာမင်းလူရဲ့ဟန်မျိုးတွေလည်းကျမလွှမ်းကောင်းလွှမ်းမယ်ဘာလို့သူ့အရန်ကြိုက်တာသူ့စာအုပ်တွေကိုအရန်ကြိုက်တယ်အရန်ဖတ်ခဲ့တာပေါ့နော်ဟုတ်ပါပါဆရာဟိုဆရာကခုနကတော့ပြောတယ်ကိုယ်တိုင်ကလည်းဒီလူတွေဖြစ်ပြနေတာကိုကြည့်ပြီးတော့ဟာတာဖြစ်တာလေးကိုဆွဲထုတ်ပြီးရေးထားတယ်လို့ပြောတယ်ပေါ့နော်ထပ်ပြီးတော့သိချင်တာကအဲ့လိုမျိုးလူသားတွေနေထိုင်မှုပုံစံတွေဘဝအကြောင်းတွေရေးထားတဲ့အခါမှာဘယ်လိုလူမျိုးတွေရဲ့ဘဝအကြောင်းတွေနေထိုင်မှုပုံစံတွေအဓိကမှီညာရေးထားလဲဆိုတာလည်းသိချင်ပါသေးရှင့်အဓိကတော့ကျွန်တော်ဝိထုအဲ့ဒီထဲမှာပါတဲ့ဟာသားတွေတယောစာတွေထဲမှာကအဓိကဇက်ကောင်တွေရှိတယ်။အဲ့ဒီဇက်ကောင်တွေကဟိုလက်များနှစ်ယောက်ပေါ့နော်ကိုစီတုတ်ရယ်မတ်သွယ်ရယ်။နောက်ပြီးတော့တခြားလူတွေရှိသေးတယ်ကိုဖေတို့။နောက်အဲ့တခြားပေါ့ဒေါ်ဘူးချီတို့။အဲ့ဒီလူတွေကကျမရဲ့ပတ်ဝန်းကျင်ရဲ့လူတွေပဲ။နောက်ကျမကိုယ်တိုင်လည်းဒီထဲမှာပါရင်ပါနေမယ်။ကျမယောက်ျားလည်းဖြစ်ရင်ဖြစ်နေမယ်။ကျမရဲ့အမေလည်းပါရင်ပါမယ်။အဲ့ဒီလူတွေရဲ့ဇယိုက်တွေပေါ့နော်။တွေ့တဲ့ဟာတွေကအဲ့ဒီသူတို့ကိုလုကလန်ဖြစ်တာလေးတွေမှတ်ထားတာပေါ့အဲ့ဒါလေးတွေခေါင်းထဲဆွဲနေတာလေးဒီဝိထုတစ်ပုဒ်ကိုအဲ့အเจ้าရအောင်ခြပြီးတော့ရေးလိုက်တော့မယ်ဆိုရင်အဲ့ဒီလူတွေရဲ့မျက်နှာတွေသွားမြင်ဒီလူဆိုရင်တော့ဒီနေရာမှာဒီလူကိုယုတ်ခံရဖြစ်မှာပဲဆိုပြီးတော့တချို့လည်းကျမဒီအမှားစာထဲမှာဝန်ခံထားပါတယ်ကျမကြောင့်ပေါ့နော်ဒီနောက်တာပြောင်းတာမခံနိုင်မင်းနဲ့စိတ်ထိခိုက်သွားမယ်ဆိုရင်ဒါကျမရဲ့ချွတ်ယွင်းချက်ပေါ့နော်တကယ်တော့ကျမကတော့ဟိုစိတ်ထိခိုက်စီမဲ့စိတ်အနာတရားဖြစ်စေမဲ့စေတနာနဲ့ကျမရေးတာတော့မဟုတ်ဘူးတချို့တွေလည်းနာမည်ရင်းနေကျမယူရေးတချို့တွေလည်းဇယိုက်တွေယူထည့်ရေးထားတယ်ပေါ့နာမည်ကတော့တလွဲတွေပေါ့နော်အဲ့လိုမျိုးတွေရှိပါတယ်ကျမပတ်ဝန်းကျင်ကလူတွေပါပဲရှင်ဟုတ်ကဲ့ပါဆရာမဒါတော့ဆရာမဒီတို့ရဲ့ဟာတာဖြစ်စေမဲ့အကြောင်းအရာလေးကိုရေးထားတယ်ဒါတို့ထိခိုက်အောင်တော့လှုပ်ထားတာမျိုးမဟုတ်ဘူးရည်ရွယ်ချက်လည်းလုံးဝမရှိဘူးထပ်ပြီးတော့သိချင်တာကဆရာမရဲ့ဒီခေါင်းစဉ်ဖွတ်တင်ဖွတ်တင်ဆိုတဲ့ခေါင်းစဉ်တိုက်တဲလေးကအရင်လဲစိတ်ဝင်စားဖို့ကောင်းတယ်ဒီစာအုပ်ကိုကိုင်လိုက်ပြီဆိုတာနဲ့ခေါင်းစဉ်ကတအားထူးခြားနေတယ်ဒီတော့ဒီခေါင်းစဉ်တိုက်တဲလေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီထက်မှာပါဝင်တဲ့ဝိထုတို့အကြောင်းလေးလည်းပြည့်တက်သိရှိအောင်လို့နည်းလောက်မိတ်ဆက်ပေးပါဦးဆရာမဖွတ်တင်ဆိုတာကတော့ကျွန်မရေးထားတာတော်တော်ကြာပါပြီကြာပြီဟို2004 5အလောက်ကရေးထားတာပေါ့နော်ဟုတ်ဟိုတကယ်ကတော့
ဗမာလိုရေးတော့ဖွတ်တင်ပေါ့တလုံးချင်းဖတ်မယ်ဆိုတကယ်မဟုတ်ဘူးကျမအင်္ဂလိပ်အတန်အတွက်ကိုဖွတ်တင်ဖွတ်တော့ဖွတ်တင်ပေါ့ပူတင်ပူတင်ဗမာတွေကပူတင်လို့ခေါ်ရဲဟာအဲ့ဒါဖွတ်တင်ဗမာလိုရေးတော့ဖွတ်တင်ဖွတ်တင်ဖြစ်နေဟုတ်ကဲ့ပါရှင့်ဟိုအခုဟိုဆိုရှယ်မီဒီယာတွေမှာခက်စားနေတဲ့ဒီ native speaker native speaker ဟုတ်အတန်ပေါ့နော်ဒါအဲ့ဒါဟိုလွန်ခဲ့တဲ့ဟိုဟို2005လွန်ခဲ့တဲ့10နှစ်လောက်ကကျမရေးထားဆိုတော့အခုမှပြန်ခက်စားကျမလည်းရေးတော့ရေးခြင်းတယ်အဲ့ဒီဟာကတော့ဒီတကယ်ဟိုအင်္ဂလိပ်စကားကိုပီပီတတ်တတ်ပြောရမှကြည်တတ်တယ်ကိုယ်ဘေးနားမှာလာပြောရင်လည်းခလေးပဲဖြစ်လူကြီးပဲဖြစ်ဖြစ်စကားကိုပီပီပြောတာကိုပဲကြိုက်တယ်ဆိုတော့စရေးကိုအေးပေါ့ဟုတ်ကဲ့ပါကိုအေးဆိုတဲ့လူတယောက်အကြောင်းပေါ့အဲ့ဒီဟာကိုရေးထားတာပါရေးထားဟုတ်ကဲ့ပါဆရာမပြန်နောက်တစ်ခုကပေါ့နော်ဒီထဲမှာဆိုရင်ဆရာမခင်များစဉ်အတွက်ရေးဖွဲ့ထားတဲ့အကြောင်းလေးလည်းပါတယ်အဲ့ဒီအကြောင်းလေးရေးထားပြတဲ့ရေးသားဖန်တီးပြတဲ့အကြောင်းပေါ့နော်ပြည်သက်သိရှင်းအောင်အမည်သဘောလေးမိတ်ဆက်ပေးပါဦးရှင်အဲ့ဒါကတော့အမှတ်တရပါကျမအဲ့ဒီဟာလေးအကြောင်းပြောရတာလဲကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့ဆရာမခင်များစဉ်ကဟိုတနစ်ကမြို့သားစာပေစုရတယ်ဟုတ်ကဲ့မြို့သားစာပေစုရတော့ကျမတို့အမျိုးသမီးစာရေးဆရာမတွေကဂုံပြူတယ်ဆရာမတယောက်တည်းမဟုတ်ပေါ့နော်ဆရာမခင်များစဉ်ရင်ဆရာမကြီးဒေါက်ခင်စေဦးတသက်တာစာပေစုရတာပေါ့နော်သူတို့နှစ်ယောက်ကိုအမျိုးသမီးစာရေးဆရာမကြီးနှစ်ယောက်ကိုအမျိုးသမီးစာရေးဆရာမတွေအငယ်တွေကြီးငယ်အကုန်လုံးကသွားဂုံပြူကြတာပေါ့နော်ဂုံပြူတဲ့အခါကျတော့ကျမဆရာမင်းလူနဲ့တက်ရှိတန်ရှားရှိစင်ရလဲရင်းနေတဲ့အခါကျတော့ဆရာမင်းလူက तू ကအဲ့အမျိုးသမီးစာရေးဆရာမတွေကိုအများအတန်း तू ကနောက်လေးရှိတယ်စာထဲမှာထည့်ထည့်ပြီးတော့ကလိတာပေါ့နော်နောက်တော့အဲ့ဒါနဲ့ကျမစိတ်ထဲမှာထိုင်နေတဲ့အဲ့အမျိုးသမီးတွေကြွက်စီကြွက်စီနေမှာဟိုစားနေတောင်းနေပြောနေဆိုနေတာကြီးကြည့်ပြီးတော့ကျွန်မစိတ်ထဲမှာဆရာမင်းလူသာရှိရင်ဘလို့များရေးမလဲမသိဘူးဟုတ်ဆိုပြတော့ကျွန်မစဉ်းစားတော့ပေါ့နောက်ဆရာမခင်များစင်ဆိုတာလေဆရာမင်းလူရဲ့ငွေတငွေချင်းတက္ကသိုလ်မှာအတူတက်ဖက်တယ်အများအတန်းသူ့ကိုဘဲဦးမခင်များစင်ဆိုပြီးဆရာနောက်တယ်လေစားထဲမှာလည်းထည့်နောက်တယ်ဆိုတော့အဲ့ဒါကိုစဉ်းစားလိုက်ပြီးတော့ဆရာမခင်များစင်တို့အိမ်မပိမဖွင့်ပေးစားဆိုပြတော့ဆရာမင်းလူသာရှိရင်ဒီလူတွေကိုဒီလိုရေးมาပဲဆိုပြီးတော့အဲ့အမျိုးသမီးစာရေးဆရာမတွေအကုန်လုံးနာမည်တွေကိုထည့်ပြီးတော့အဲ့ဒါလေနင့်နာစီခြင်းနဲ့ဆန္ဒမရှိပါဘူးတကယ်ကိုစကြင်နောက်ခြင်းနဲ့စိတ်နဲ့တငယ်ချင်းတွေနောက်ကို့အမားတွေကို့ညမတွေကို့ရဲ့အတော်သားချင်းတွေလို့သဘောထားပြီးတော့စာပေညီမတွေလို့သဘောထားပြီးတော့နောက်လိုက်တာပါပဲဟုတ်ကဲ့ပါဒါတော့ဆရာမင်းလူရဲ့စာအုပ်တွေကိုကိုယ်တိုင်လည်းကြိုက်ခဲ့တယ်ဆက်လန်းခဲ့တယ်ဆိုတော့ဆရာမင်းလူရဲ့ရင်းဝင်လေးပေါင်းတို့ရေးသားပြဆွေးခဲ့တဲ့စာအုပ်လို့ပြောရင်မမနိုင်ဘူးပေါ့နော်အဲ့ဒါကြတော့ဒီလိုပါအရင်မွေပအောင်ရေးတာတော့မဟုတ်ရှင်။ဒါကဘယ်လိုလဲဆိုတော့ကျမတို့စာရေးဆရာတွေကကိုကြိုက်တဲ့သူရဲ့လက်ရဲ့လွှမ်းမိုးမှုရှိတတ်တယ်ပေါ့နော်။ဥပမာဆရာမကျူးကိုကြိုက်ရင်ဆရာမကျူးအရန်ကြိုက်ဆရာမကြီးကြည်ကိုအရန်ကြိုက်သွားတဲ့စာရေးဆရာမတယောက်ကရေးတဲ့ဟန်သူ့ဟန်နည်းနည်းတော့လွှမ်းတော့ပေါ့။လွှမ်းနေတယ်ဟုတ်။အဲ့ဒါကကျမတို့မလွန်ဆန်နိုင်တဲ့ဟိုမလွန်ဆန်နိုင်တဲ့ဓာတ်အဖြစ်ပေါ့နော်။ဒါကလေကျမအဲ့လိုမျိုးဆရာမင်းလူရဲ့ဟန်လွှမ်းနေတဲ့ဟာပေါ့ကျမအိုးစူးစမ်းပြီးတော့ကျမမတွန်းဖယ်ဘူးဘာလို့လဲဆိုတော့ဥမာကျမရဲမှာကျမအဲ့ဒီဝတ္ထုလေးဒီຫນွေຈောင်းဆိုတဲ့ဝတ္ထုလေးပေါ့နော်အဲ့ຫນွေຈောင်းဝတ္ထုကိုရေးတာကျမဆံမင်းလူဝတ္ထုတွေတခုမှမစင်စားဘူးမစင်စားဘဲနဲ့ကျမရေးလိုက်တာရေးလိုက်တာဒါပေမဲ့အဲ့ဒီဟာဘာနဲ့သွားတူနေလဲဆိုဆရာရဲ့ဝတ္ထုတချို့ရဲမှာပြန်ဖတ်တော့ပေါ့နော်အခုပြန်ဖတ်တော့အေးတချို့ဟာတွေကျမစိတ်ထဲမှာရှိနေပါလိမ့်မယ်ပေါ့နော်ဆရာရဲ့ဝမ်းစာတွေရှိနေတာဖြစ်မှာပေါ့နော်သူ့စာတွေကကျမစိတ်ထဲမှာစွဲနေလိမ့်မယ်အဲ့တော့ကျမရေးတဲ့အခါမှာအကြောင်းအရာတွေတော့မတူဘူးတိုးတော့ဟန်လေးတွေတွားပြီးတော့ဆင်နေတာပေါ့နော်တကယ်တော့အဲ့လိုမျိုးဆင်တာကောင်းမဆိုကျမတို့တော့ဟိုမကောင်းဘူးမင်းလူဟိုဆရာမင်းလူအနေနဲ့တော့မင်းလူအတုခိုးတာလားဆိုတော့အဲ့လိုတော့လည်းမဟုတ်ဘူးသူကသူကွဲကျင်တဲ့ချိန်ကြရင်တော့လေပွဲသွားပြီစေကျမကတော့အဲ့လိုပဲသဘောထားတာပါတယ်ဟုတ်ကဲ့ပါရှင်ဆရာထပ်ပြောသိချင်တာပေါ့နော်ချင်ဘက်တဲ့နဲ့သူကြီးချစ်ဆိုတဲ့ဝိတုတော်လေးအဲ့ဒီအကြောင်းလေးရလဲပေါ့နော်ဒီဘက်ခေဒီ social network သုံးဆွဲသူတွေနဲ့ပတ်သက်နေရလို့ထင်မိပါတယ်ရှင်ဒီတော့အဲ့ဒီအကြောင်းလေးနဲ့ပတ်သက်ပြီးတော့လဲတရှိရပြည်သက်တွေသိချင်အောင်ပြောပြပေးပါအောင်ရှင်ဟုတ်အဲ့ဒါကတော့ဒီလိုကတရက်အဲ့လိုပဲကျမ38လမ်းစီးမှာညနေဘက်ပေါ့နော်ရုံးပြန်ဈေးဝင်ဝင်နဲ့တွေ့ရတဲ့ဖြစ်ပျက်ပေါ့ကမလီကချင်ဘက်ရောင်းနေတယ်။ဒါပေမဲ့ချင်ဘက်ရောင်းနေတဲ့သူကတယောက်တည်းငကြက်ကလေးနားမှာတက်ပြီးတော့သူကဖုန်းပြောနေတာပေါ့။ဖုန်းပြောနေတော့ဟိုဘက်ကဘာပြောနေလဲတော့မသိဘူး။သူကဒီမှာလက်ကတော့ချင်ဘက်ထည့်တယ်။ကျတော့ကျမအရှိရနေကြည့်ပြီးတော့တင်းသည်ဘလို့ရောင်းလဲလို့ဆိုတော့သူကအဲ့လိုမျိုးပေါ့ဒီလိုမျိုးပြောတော့ဟာ200ဝန်းငါးလို့ပြောတာလား250ပြော250ပြောတာလားဘာပြောမှမသိဘူးလေအဲ့ဒါနဲ့ကျမစိတ်ဝေစားနေကြည့်တယ်သူကလုံးဝအတန်မထွက်ဘူးအဲ့တော့အဲ့ဒီဟာလေးကိုကြည့်လိုက်ပြီးတော့ကျမစိတ်ထဲမှာဒါလေးကိုဝတ္ထုလေးရေးရင်ကောင်းမယ်ပေါ့ဘာလို့လဲဆိုတော့အခုခေတ်မှာပေါ့နော်ဟိုဆိုရှယ်မီဒီယာတွေပေါ်လာတယ်တယောက်နဲ့တယောက်က
contact တွေဖြစ်လာတယ်တယောက်မျက်နှာတယောက်မမြင်ဘူးကြဘူးတချို့တွေဆိုသမီးစားတွေဖြစ်ကုန်ကြတယ်မသိကြဘူးမသိတယောက်တယောက်လုံးဝမမြင်ဘူးအဲ तू ကဒီမှာချင်ပတ်ရောင်းရောင်းနေမယ်ဒါပေမဲ့ तू ကသိရမလားဒီကပချင်းတို့တောက်နေရလို့ပြောရင်ပြောမယ်company မှာ manager စပွဲမှာထိုင်နေလို့ပြောရင်ပြောမယ်ပေါ့နော်ဟိုဘက်ယောက်ျားလေးကလည်းဟို cycle carry ဆွဲနေပြင်မဲ့တဲ့မှာ land cruiser ဘောကနေပြောနေတယ်ဆိုပြီးတော့ပြောကြည့်ပြောမယ်ဥပမာပြောပြတာလေဆိုတော့အဲ့လိုမျိုးလေးကိုတွေးမိပြီးတော့ကျွန်မရေးလိုက်တာပါဟုတ်ကဲ့ဟုတ်ကျွန်မခုနကတော့အရှိမပြောသွားခဲ့တယ်ဒီဆရာကြီးမင်းလူကိုကြိုက်နေတတ်တဲ့အတွက်သူ့ရဲ့လမ်းမမှုကိုခံရကောင်းခံရနိုင်တယ်ပေါ့နော်ဒီလိုမျိုးသူ့ကိုကူးချပြီးတော့ရေးထားတာမျိုးတော့မဟုတ်ဘူးဆရာမရဲ့ဝိထုကိုဖတ်ရှုရတဲ့အခါမှာတကယ်လဲကလွန်သွားပြီဖြစ်တဲ့ဆရာကြီးမင်းလူကိုအမှတ်ရစီတယ်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဆရာမရဲ့ခံစားချက်လေးပြပြပါအောင်ရှင်ဟုတ်တော့ခုနပြောသလိုပေါ့တကယ်ကတော့ဆရာကိုကျွန်မတကယ်လေးလေးစားပါတယ်သူ့ရဲ့ဟာတတယောစာတွေမှမဟုတ်ဘူးသူ့ရဲ့တကယ်ကိုလေးလေးနက်နက်ရေးထားတဲ့ဟိုဝိထုတွေလည်းရှိပါတယ်အဲ့ဒီဟာတွေကိုလည်းကျွန်မအရန်ကြိုက်တယ်ဟုတ်နောက်တစ်ခုကဆရာကိုကျွန်မတူအောင်လိုက်တူတာတော့မဟုတ်ဘူးဒါပေမဲ့ကြိုက်တာပေါ့ဟုတ်ကဲ့တော့ဆရာမင်းလူမှမဟုတ်ခုနကကျွန်မပြောတယ်ဆရာကြီးတော်ရာဆွေကိုလည်းကျွန်မကြိုက်တာပဲဟာတာဝိထုဆိုရင်ဘယ်ဟာပဲဖြစ်ဖြစ်နည်းနည်းလေးကလိတိတိတယောတဲ့ဟာမျိုးဆိုကျွန်မအကုန်ကြိုက်တယ်ဆိုတော့အဲ့ဒီဟာအဲ့လိုမျိုးကျွန်မနဲ့ကျွန်မရေးတာကသွားပြီးတော့တူနေခဲ့ရင်တခြားသူတွေပေါ့နော်စာဖတ်တဲ့လူတွေအနေနဲ့ဟာမင်းလူအတုခိုးထားပါအတုခိုးထားပါလားလို့ပြောရင်လည်းကျွန်မစိတ်မဆိုးပါဘူးဒါမှမဟုတ်လို့မင်းလူရဲ့ဟန်လေးလွှမ်းနေတယ်ဆိုရင်တော့မင်းလူနဲ့လည်းခက်ဆန်စင်ပဲတူတယ်ဟေးမင်းလူဟန်လေးလွှမ်းနေတာပါလားဆိုရင်တော့လေကျွန်မကုန်ယူတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါဆရာမထပ်ပြောသိချင်တာပေါ့နော်ဒီစာအုပ်ထဲမှာပါဝင်တဲ့တခြားဝတ္ထုတွေလည်းအများကြီးပါဝင်တယ်တခြားဝတ္ထုတွေမှာဆိုရင်တကယ်ပရိသတ်စိတ်ဝင်စားစေလောက်တဲ့အကြောင်းရင်းလေးထည့်ထားတာမျိုးတွေပြီးတော့ဟာတာရန်ဖြစ်မဲ့ဆရာမတို့အမှတ်ရစေမဲ့အကြောင်းအရာလေးရှိရင်လည်းဒီနေ့လောက်ပရိသတ်တွေကိုအေးမွလေးမိတ်ဆက်ပေးပါအောင်ရှင်အမှတ်ရစေမဲ့ဟာဟာတာရန်ဖြစ်တဲ့အမှတ်ရစေမဲ့ဟာဆိုရင်တော့ကျောင်းမှာတော်တော်လေးများပါတယ်။နောက်ဒီထဲမှာကကျွန်မညီမပြီးကနေ2009ဒီဇင်ဘာမှာထွက်သွားပြီးတော့ထိုင်းနိုင်ငံမှာချင်းမိုင်မြို့မှာ9နှစ်နေခဲ့ပါတယ်။အဲ9နှစ်နေတဲ့ကာလမှာလေကျွန်မတငယ်ချင်းမိတ်ဆွေတွေပေါ့နော်အစ်စ်တွေရခဲ့တယ်မြန်မာတွေပဲပေါ့။ဟိုမှာ9နှစ်မှာတွေ့ခဲ့တဲ့တငယ်ချင်းမိတ်ဆွေတွေနဲ့လည်းအမှတ်တရတွေအများကြီးရှိခဲ့တယ်။အဲ့လိုပဲရည်စရာတွေဟာတာတွေကျောင်းတယောက်ရံဖြစ်နေတဲ့ခြားတွေကဒီဟာကြီးကဟာတာဖြစ်နေတဲ့ကိစ္စတွေအဲ့ဒါမျိုးတွေအများကြီးဟိုရှိခဲ့ပါတယ်။နောက်မာဘီမာနေခဲ့တဲ့ကာလအဲ့ဒီအဲ့ဒီ9နှစ်တာကာလမှာလည်းကျွန်မဟာတာဝတ္ထုလေးတွေနှစ်ပုတ်သုံးပုတ်ရေးဖြစ်ပါတယ်။အဲ့ဒီဟာလေးတွေလည်းပါတယ်။နောက်ဒီဗမာပြည်မှာနေစဉ်ကာလကလည်းကျွန်မရဲ့တငယ်ချင်းတွေပေါ့အထူးသဖြင့်ပြောရမယ်ဆိုလို့ရှိရင်တော့ကျွန်မဆရာကြီးမောင်ထွန်းသူဘာသာပြန်တဲ့ခုနဆရာကြီးမောင်ထွန်းသူဘာသာပြန်တဲ့ဒီဂျွန်စတိန်ဘတ်ရဲ့ဒီတော်တီလာဖလက်ဆိုတဲ့ဝတ္ထုကိုကျွန်မအရင်ကြိုက်တယ်အဲ့ထဲမှာပါတဲ့လူတွေကလူဆိုးတွေပဲကျမက GDI တက်တော့လေတငယ်ချင်းတွေကိုအိတ်စာကိုပေးဖတ်တယ်ကျမလည်းအရင်ကြိုက်တယ်ကျမကိုတငယ်ချင်းတွေကိုပေးဖတ်တာကြိုက်တော့ကျမတို့တငယ်ချင်းတွေလက်ဆင့်ကမ်းပြီးတော့အဲ့ဒီထဲကဇက်ကောင်တွေကအကုန်လုံးကလေတကယ်လူဆိုးတွေပဲဒါပေမဲ့တအားချစ်ဖို့ကောင်းတယ်အဲ့လိုပဲကျမတငယ်ချင်းတွေအများစုကလေလူဆိုးတွေများတယ်ဒါပေမဲ့တအားချစ်ဖို့ကောင်းတယ်အဲ့တော့သူတို့ရဲ့စိုးတဲ့ဇယိုက်တွေအမှတ်ရစရာဆိုရင်ပြောရမယ်ဆိုကျမတငယ်ချင်းတယောက်ရှိတယ်အဲ့တငယ်ချင်းကညာဘက်မူးယူပြီးတော့လှုပ်ချင်တာလှုပ်ပြောချင်တာပြောသူ့ကိုလိုက်ထင်းရမျိုးစုံတွေဖြစ်နောက်တစ်နေ့မနေ့ကျရင်တကယ်ငငိမ့်လေးနဲ့ငါဘာလုပ်လို့လဲဆိုအဲ့ဒီတည်းငါဘာလုပ်လို့လဲဆိုဝတ္ထုတစ်ပုဒ်လေးပါအော်ဟုတ်အဲ့ဒီတယောက်ဆိုလဲအဲ့တယောက်လဲပါတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့အဲ့ဒီတငယ်ချင်းတွေအကုန်လုံးကျွန်မချစ်တယ်သူတို့အကြောင်းလေးတွေကိုကျွန်မဆွဲပြီးတော့ရေးတယ်အများသောအားဖြင့်တော့ကျွန်မဝတ္ထုတွေမှာဇက်ကောင်ဖြစ်ခွင့်ရတဲ့လူကကျွန်မချစ်တဲ့လူတွေများပါတယ်များပါတယ်ဟုတ်ကဲ့ပါဆရာမဒါကတကယ်ကိုယ့်ရဲ့တကယ်ငယ်တည်းကဖြတ်သန်းလာခဲ့ရတဲ့ပဝင်းချင်းမှာရှိတဲ့အကောင်းဆုံးတငယ်ချင်းတွေရဲ့ချစ်စရာကောင်းတဲ့အမှုချင်းလေးတွေကိုပြန်လည်ထည့်သွင်းပေးထားတာပေါ့နော်ဆရာမခုနကပြောသလိုပဲဒီဟာတာဝတ္ထုတွေပြီးတော့ဒီတရားစာတွေရေးတဲ့အခါမှာကိုယ့်စိတ်ကိုအရင်ကတည်းကဆရာမကဟာတာမြောက်အောင်လို့ပဲနေရလို့ပြောတယ်စိတ်ညစ်စရာတွေမထားဘူးဟာတာအနေနဲ့ပဲတွေးပလိုက်တယ်လို့ပြောတယ်အဲ့တော့အဲ့ပုံစံမျိုးကြားလာအောင်လို့စတင်ပြီးတော့စာရေးသားတဲ့အခါမှာပေါ့နော်ပထမအဦးဆုံးရေးသားတဲ့အချိန်နဲ့နောက်တစ်ဖြည်းဖြည်းဖြည်းရေးသားလာတဲ့အခါမှာပြောင်းလဲလာတဲ့ပုံစံတွေရှိရင်လည်းသိချင်ပါသေးတယ်ဆရာမပြောင်းလဲလာတဲ့ပုံစံဆိုတာကတော့ထွေထူးတော့မရှိဘူးခက်အခြေအနေတော့ရှိမှာပေါ့နော်စစချင်းရေးတဲ့ဟာကျွန်မစာပြီးရေးတဲ့အချိန်မှာ2003-04လောက်ကဒီဟာတာဝတ္ထုတွေကျွန်မရေးတယ်အဲ့ဒီအချိန်မှာကျမရဲ့ပတ်ဝန်းကျင်ကပုံစံတစ်မျိုးရှိတယ်။ခေအချင်းတွေလည်းတစ်မျိုးရှိတယ်။အစိုးရပုံစံလည်းတစ်မျိုးရှိတယ်။မတူဘူးပေါ့နော်။အဲ့ဒီအောက်မှာလူတွေရဲ့အသက်ရှင်နေထိုင်မှုတွေရုန်းကန်ရတဲ့ဘဝတွေကမတူဘူး။တူကြအောင်။အဲကျမချင်းမိုင်ရောက်သွားတဲ့အချိန်မှာလည်းလူတွေရဲ့ပုံစံတွေကပြောင်းသွားတယ်။အဲ့ဒီမှာခေကကပြောင်းသွားတယ်။သိပ်ပံနဲ့ပတ်သက်တဲ့ဟိုတိုးတက်မှုတွေရှိလာတယ်။ဥပမာအဲ့ဒီမှာကျမဝတ္ထုတစ်ပုဒ်ရတယ်ဆီလီကွန်အချစ်ဆိုတာ။ဟုတ်ကဲ့။ဟိုဒီဟိုအောင်နောက်ထားတာပါ။
အယုတ်လေအယုတ်ဟုတ်မင်းယောက်ျားလေးနေဟိုပျော်ပါးတဲ့အယုတ်ဂျပန်ကနေတီထွင်တဲ့ဆက်ယုတ်လေဆက်ယုတ်မင်းကလေးအဲအဲ့ဒီဟာအကြောင်း2009လောက်ကသတင်းတစ်ခုထဲမှာဖတ်မိပြီးတော့အဲ့ဒီဟာလေးကိုဟာတာလို့ပြောကြအောင်ဝတ္ထုတပုံရေးလိုက်လူပြိုကြီးတွေကိုကျွန်မဇက်ကောင်အဲ့ထဲမှာလူပြိုကြီးတငယ်ချင်းတွေကိုပေါ့နော်အဲ့ထဲမှာဇက်ကောင်အနေနဲ့ထည့်ပြီးတော့ကျွန်မအဲ့ဒါကိုရေးလိုက်တယ်ပေါ့ဟုတ်ဆိုတော့ခေအချိန်နေပြောင်းသွားတာနဲ့အမျှတော့နည်းနည်းတော့အနေထားလေးတွေတော့ပြောင်းသွားတာပေါ့နော်ပတ်ဝန်းကျင်အချိန်နေပြောင်းသွားတယ်ရုံးကန်ရတဲ့စီးပွားရေးပုံစံတန်တွေပြောင်းသွားတာအဲ့ဒါတွေကလည်းကျွန်မဝတ္ထုထဲမှာပါလာမယ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာမထပ်ပြီးတော့သိချင်တာကဒီဝတ္ထုတွေအများကြီးတွေအားမှရောင်းဝါးဝါရိတ်ဆိုတဲ့ဝတ္ထုတို့အဲ့ဒီဝတ္ထုတို့အကြောင်းလဲနည်းနည်းတော့အမည်သဘောအနေနဲ့ပြပေးပါအောင်ရှင်ဟုတ်ကဲ့အဲ့ဒီဟာကတော့ရောင်းဝါးဝါရိတ်ဆိုတာကတော့အဲ့ဒါကလည်းကျွန်မရဲ့ဆရာပေါ့ကျွန်မတအားချစ်တဲ့ဆရာအဲ့ဥပိတာဆိုတာကျွန်မတို့တငယ်ချင်းတွေတအားချစ်တဲ့ဆရာရှိရယ်အဲ့ဆရာမှာဘာကြီးတယောက်ရှိရယ်ဟောအဲ့ဒီဘာကြီးရဲ့ရှိတဲ့အချိန်ကသူနဲ့နှစ်ယောက်ရဲ့ဆက်ဆံရေးပေါ့နော်အဓိကကျွန်မအဲ့ဝတ္ထုထဲမှာကတော့ဒါလေးကတော့ကျွန်မ message လေးပေးတာဘာလဲဆိုတော့ဒီလူတယောက်ရှိနေတဲ့အချိန်မှာဒီလူတယောက်တရားတအားချစ်တဲ့ဟာကိုကြည့်မရအောင်အဲ့ဒီဘာကြီးကကြောင်ချစ်တယ်သူကြည့်မရအောင်ဟာကြည့်မရတော့ဒီဘာကြီးကကျုပ်ရဲ့တေဝါရောတေဝါတဲ့အချိန်မှာအာသူဇာပနာကိစ္စဘာညာတွေလုတ်ပြီးနောက်ဆုံးကြောင်လေးပေါ်မှာလဲအော်ငါဘာကြီးရှိတော့မချစ်ခဲ့မိဘူးလေဆိုပြီးတော့သူစိတ်ကောင်းလေးဝင်ပြီးပစွန်ချက်ဟိုပစွန်ချောက်လေးပါလေကျွေးမယ်လုတ်တဲ့အခါမှာအဲ့ဒီကြောင်ကအဲ့သူပစွန်ချောက်ကိုခိုးစားတာကြောင်ကိုချစ်မယ်ချစ်မယ်လုတ်တဲ့အချိန်မှာဒီကြောင်အမြင်ကတ်ဆရာဖြစ်သွားတော့စောင့်ကန်ပလိုက်တာအဲ့ဒီအချိန်မှာဘာကြီးရဲ့ဒီဥစားကနေပြီးတော့ဓပုံနေရာနေပြီးတော့ပြုံးစီပြုံးစီနေကြည်မင်းမချစ်နိုင်ပါဘူးကွာတဲ့ငါရှိရှိမရှိရှိမင်းမချစ်နိုင်ဘူးအဲ့ဒီအဲ့ဒီဟာလေးကိုပေါ့ပပလေးပဲဟုတ်ရဲ့မလားလူတယောက်ဘလောက်မှဟန်ဆောင်လို့မရဘူးနောက်မှအရေးကရှိနေရတယ်အဲ့ဒါကိုပြောချင်တာပါဟုတ်ကဲ့ပါရှင်ထပ်ပြီးတော့သိချင်တာကဒီဝတ္ထုတွေအများကြီးတွေအားမှတန်ခါနာနီးဆိုတဲ့ဝတ္ထုတွေပေါ့နော်အဲ့ဒီဝတ္ထုမှာပါဝင်တဲ့အကြောင်းအရာလေးတွေကဒီခလေးတွေပေါ့နော်အဲ့အခြေအနေအဖြစ်မျိုးဖြစ်နေတဲ့ခလေးတွေရင်းနှင်းစရာတစ်ခုလို့စိတ်ထဲမှာခံစားမိပါတယ်ဆရာမအဲ့ဒီဝတ္ထုနဲ့ပတ်သက်ပြီးတော့လည်းနည်းနည်းလောက်ပြည့်သက်ကိုအမည်သဘောအနေနဲ့ပြပြပေးပါအောင်ရှင်တန်ခါနာနီးဆိုတာရှိရှင်းပါတယ်ကျမတို့မြန်မာစကားမှာရှိရယ်ဟုတ်တယ်မလားမုတ်ဆိုးနာနီမုတ်ဆိုးတန်ခါနာနီတန်ခါဆိုတဲ့စကားရှိတယ်လို့ပဲပေါ့နော်ဒီကလေးတယောက်ကသူ့အမေကိုသူလုံးဝကြည့်မရအောင်မကြိုက်ဘူးသူ့အမေဇက်ကိုသူမကြိုက်ဘူးဘလို့မှသူလက်ခံလို့မရဘူးပေါ့ဒါပေမဲ့အမေနဲ့ပဲနေနေရတာဟုတ်သူကနေနေရတဲ့ခါကျတော့ဒီဇိုက်ကမသိစိတ်ထဲမှာဒီဇိုက်ကဝင်နေတယ်လွှမ်းမှုနေသူ့အမေဒီလိုလုပ်တယ်သူကလည်းမသိစိတ်ကသူမကြိုက်ဘူးမကြိုက်ပေမဲ့ဒီဟာကသူသူ့ဒီဟာကိုသွားပြီးတော့ဟိုလာမုခံနေရတယ်ဆိုတဲ့ဟာပေါ့နော်အဲ့ဒါဇရိုက်ဆိုတာကတော့ပတ်ဝန်းကျင်နဲ့ဆိုင်တယ်ဆိုတဲ့ဟာပေါ့နော်ကလေးတွေအတွက်ကိုလေသူအဓိကကတော့ပတ်ဝန်းကျင်ပဲပတ်ဝန်းကျင်ကောင်းရင်ကလေးတွေရဲ့ဇရိုက်ကောင်းမယ်ပတ်ဝန်းကျင်ရဲ့ဇရိုက်ကဆိုရင်ကလေးတွေရဲ့ဇရိုက်ကလည်းဒီဟာအတိုင်းပဲသွားမယ်တန်ခါနာနီးတန်ခါမဆိုးနာနီးမဆိုးပေါ့နော်ဒါကတော့ရှင်းပါတယ်ကျွန်မထင်တာတော့ဒီဝတ္ထုလေးရဟုတ်ကဲ့ဟုတ်ကဲ့ပါဆရာမထပ်ပြီးတော့ပေါ့နော်ဆရာမဒီလိုမျိုးဝတ္ထုတို့တွေကိုဝတ္ထုတို့တွေပြီးတော့တယောစာတွေဟာတာဝတ္ထုတွေအကောင်းဆုံးဖန်နီးနိုင်အောင်လို့ရေးသားနိုင်အောင်လို့ဆရာမဝန်စာတွေကိုဘယ်လိုပုံစံမျိုးနဲ့ဆွဆောင်လဲဆိုတာလည်းသိချင်ပါတယ်ရှင်ထရီထူတော့မဟုတ်ပါဘူးစာဖတ်တာပါပဲဟုတ်နော်ကျွန်မဒီစာပေဆွေးနွေးပွဲမှာဆရာဟိုခင်မောင်ညိုတို့နဲ့လည်းပြောပြပါပြီကျွန်မငယ်ငယ်လေးတည်းကကလေးတည်းကစာဖတ်တယ်ကာတွန်းဖတ်ရမယ့်အချိန်မှာကာတွန်းဖတ်တယ်တဆင့်တက်ပြီးတော့အချက်ဝတ္ထုတွေဖတ်တဲ့အချိန်ပေါ့စိတ်လှုပ်ရှားတဲ့အချိန်ပဲအချက်ဝတ္ထုတွေလိုက်ဖတ်တာပဲဒါပေမဲ့ကြာတော့အဲ့အချက်ဝတ္ထုတွေဒီတိုင်းပဲရမ်းထွက်နေတဲ့အချက်ဝတ္ထုမျိုးတွေမဖတ်တော့ဘူးအဲ့အချက်ဝတ္ထုတွေကမှကိုယ့်ကိုတကယ်ခံစားမှုရတပေးနိုင်တဲ့ဝတ္ထုမျိုးရှာဖတ်တယ်ရှာဖတ်တယ်ပြီးတော့ကျွန်မဟာသားဝတ္ထုတွေကြိုက်တဲ့ခါကျမဂ္ဂဇင်းမှာမဂ္ဂဇင်းလှန်ပြီးတော့မဂ္ဂဇင်းမှာဘယ်စာရေးဆရာရဲ့ဝတ္ထုတွေရရလဲဘယ်ဟာကတော့ငါကိုပေးနိုင်လဲဆိုတဲ့ဟာကိုကြည့်ပြီးစာရေးဆရာနာမည်ကြည့်ပြီးတော့စာအုပ်ဆိုင်မှာအဲ့စာရေးဆရာတွေကိုငါဖတ်တယ်ဖတ်တယ်အဲ့တော့အဓိကကတော့ကျွန်မစာဖတ်တာပဲအကုန်ဖတ်တယ်စာဆိုရင်တူတာယတဒါပေမဲ့ယတစာအုပ်ကတော့ကျွန်မပူကြိုက်တယ်တူတာဘူးတူတာနဲ့ပတ်သက်တဲ့စာအုပ်ကတော့မဖြစ်မနေလိုအပ်တဲ့ခါကျလှန်လို့ရှာဖွေဖို့အတွက်ဒီဟာတွေကတော့ဖတ်တာပဲပေါ့နော်ဒါပေမဲ့နှလုံးသားကိုတိုးထိနိုင်တာကတော့ယတပဲအဲ့တော့ယတစာအုပ်တွေဖတ်ရင်းနဲ့အမှကျွန်မလည်းတဖြည်းဖြည်းနဲ့ဖတ်တာတွေများလာတဲ့ခါကျတော့ရေးကျင်လာတယ်လေဟုတ်ကဲ့ပါရေးကျင်လာတော့စမ်းရေးကြည့်တယ်ဟုတ်ကဲ့စမ်းရေးကြည့်ရနေပြီးတော့ရေးပြစ်သွားတယ်ပေါ့ရေးပြစ်သွားတယ်ဟုတ်ကဲ့ပါဆရာမအခုဒီစာအုပ်အပြင်ပေါ့နော်ဆရာမထပ်မှန်ပြီးတော့ဒီစာပေလောကထဲမှာ
စာဖတ်ပရိသတ်တွေအတွက်အကောင်းဆုံးဖြစ်အောင်လို့ဘယ်လိုမျိုးစာအုပ်အမျိုးအစားတွေစာပေမျိုးအစားတွေပြုစုပေးနေလဲဆိုတာလည်းသိချင်ပါသေးရဲ့ရှင်။ကျွန်မမပြုစုပေးနိုင်ပါဘူး။ဒါပထမဆုံးကျွန်မရဲ့လုံချင်းစာအုပ်။ဟုတ်ကဲ့ပါ။လုံချင်းဆိုတာတော့ဒါဝတ္ထုလူပေါင်းချုပ်ပေါ့နော်။လုံချင်းအောင်ကျွန်မမရေးဘူးသေးပါဘူး။အဲဝတ္ထုလူပေါင်းချုပ်တွေကတော့ဟိုဒီဇိုင်းဟို sorry ဝတ္ထုလူလေးတွေကတော့ကျွန်မဟိုဒီဇိုင်းဒီဇိုင်းဟိုမဂ္ဂဇင်းမှာဒီမဂ္ဂဇင်းမှာကိုယ့်အကိုမပေးထားတာတွေရောပေးထားတာတွေရောအဲ့ဒါတွေတော့ကြံနေသေးတာပေါ့နော်။အဲကျွန်မရှေ့ဆက်ပြီးတော့ကျွန်မစာအုပ်အချိန်ပေးပြီးရေးဖို့တော့အစီအစဉ်ရှိပါတယ်။အဲ့ဒါကတော့လုံးချင်းလည်းဖြစ်ချင်းဖြစ်မယ်ဝတ္ထုတို့ပေါင်းချုပ်လည်းဖြစ်ချင်းဖြစ်မယ်တယောစာလည်းဖြစ်ရင်ဖြစ်မယ်တယောစာဟုတ်ချင်မှလည်းဟုတ်မယ်ပေါ့အဲ့ဒါတော့ကျွန်မလည်းမပြောနိုင်ဘူးဒါပေမဲ့စာရေးဖို့ကိုအချိန်ပေးပြီးတော့တည်တဲ့အချိန်ပေးပြီးအလုပ်လုပ်ဖို့တော့ကျွန်မအဲ့ဒါကတော့စိတ်ထဲမှာရှိပါတယ်ရှင်ဟုတ်ကဲ့ပါဆရာမထပ်ပြီးတော့သိချင်တာကဒီဝါသနာပါကြတဲ့လူငယ်တွေလည်းအများကြီးရှိတယ်ဒီတော့လူငယ်တွေဝါသနာပါကြတဲ့လူငယ်တွေကိုဆရာမတို့လိုမျိုးရှိရစီနီယာတွေအနေနဲ့သူတို့တွေကိုဆွဲခေါ်သွားဖို့သူတို့တွေကိုပေါ့နော်သင်ကြားပေးဖို့အစီအစဉ်လေးရှိလားဆိုတာလည်းသိချင်ပါသေးရဲ့ရှင်ခတ်တာစာရေးတယ်ဆိုတော့ကျွန်မတင်လို့ရတယ်လို့ကျွန်မမထင်ဘူးရှင်။အထူးသဖြင့်ယတစာပေးပေါ့နော်။တည်ရင်သားနည်းကတော့တင်လို့ရတာပေါ့။အခြေခံဘာချောက်လုံးနဲ့ဒီလိုရေးကြဟေ့ဆိုတဲ့ဟာမျိုးကတော့တည်ရင်သားတဲ့ဟာကတော့တင်လို့ရတာပေါ့နော်။ဒါပေမဲ့ယတစာပေးကြတော့နှလုံးသားရဲ့လာတာ။နှလုံးသားရဲ့ကနေပြီးတော့ကိုယ်လက်ကိုယောက်လာတာ။ဆိုတော့ဟိုအုံနောက်ကစဉ်းစားတာတော့မှန်တယ်။ဒါပေမဲ့နှလုံးသားကအရင်လာတာ။အဲ့တော့နှလုံးသားကိုတို့ထိမှပဲတင်ကြားကျင်တယ်ဆိုရင်တော့တင်ယူခြင်းနဲ့ဆိုရင်တော့ရှင်းရှင်းလေးပဲခုနကကျွန်မပြောသလိုစာမင်းများဖတ်ဖို့အရှိမရှိတဲ့ကိုရှိမှာရေးသွားတဲ့စာရေးစရာတွေကဘလို့ရေးလဲဆိုတဲ့ဟာကိုများများဖတ်လို့ရှိရင်တော့စာရေးတာကကျွန်မထင်တယ်နှလုံးသားရှိရလူတိုင်းရေးနိုင်မှာလက်ကူလာမှာပေါ့နော်ဟုတ်ကဲ့ပါရှင်အခုလိုမျိုးဝတ္ထုတို့ဘောင်းချုပ်အပြင်ဆက်မလက်ရှိရေးသားပြုစုနေတဲ့တခြားပေါ့နော်မဂ္ဂဇင်းတို့အိုက်ဂျာနယ်တို့စာအုပ်တွေရှိလို့ရှိရင်လည်းမိတ်ဆက်ပေးပါအောင်တခါတည်းကျွန်မက ARG ဂျာနယ်မှာညမပိုင်းအက်ဒီတာလုပ်ပါတယ်ရမယ်ဂျာနယ်မှာမြန်မာပိုင်းအေဒီတာဆိုတော့ဂျာနယ်မှာတော့အဲ့လိုအလင်းသိရင်သိတယ်လို့စောင်းမလေးတွေပေါ့ယတစောင်းမလေးတွေပဲဖြစ်ဖြစ်အဲ့ဒါမျိုးတွေကတော့ကျွန်မရေးပြစ်နေပါတယ်ရေးပြစ်တယ်ပေါ့နော်ဒီမှာလှုပ်ထဲအဲ့ဒီတွေကတောက်လျှောက်ရေးပြစ်တယ်ဝတ္ထုတို့တွေကတော့ကျွန်မအခုအမှန်တမ်းပြောရရင်မြန်မာပြည်မှာမဂ္ဂဇင်းကယတမဂ္ဂဇင်းကတော်တော်ရှားသွားပြီဆိုတော့မဂ္ဂဇင်းကိုပို့ပြစ်တာကလည်းမပို့ပြစ်တဲ့လောက်ပဲကျွန်မရေးရင်လည်းကိုယ့်အကူပဲဒီတိုင်းပဲရေးထားပြီးတော့ကျွန်မနောက်ပိုင်းဘယ်လိုတောင်စဉ်းစားလဲဆိုတော့မဂ္ဂဇင်းတွေပို့တယ်မဂ္ဂဇင်းကအရန်ရှားသွားပြီတအုပ်တော့ကိုပို့လို့ရှိရင်လေဝတ္ထုတို့တပုတ်ပို့ရင်ကျမတို့လောက်3-4လခြီးပြီးတော့ပါဖို့အတွက်ကိုစောင့်ရမယ်လေကျမဟာရွေးတယ်ဆိုရင်တော့မှအဲ့လိုမျိုးစောင့်ရမယ်ဆိုတော့ကိုယ့်ကကိုယ်ပဲရေးထားပြီးတော့ဒီလိုဘောင်းချုပ်ထုတ်မလားပေါ့နော်အဲ့လိုမျိုးအထိတောင်ကျမစဉ်းစားတယ်ဒါပေမဲ့အခုကျမရေးလက်ဆပေါ့ရေးလက်ဆဟိုကျမချင်းမိုင်မာတော့ကဖူးခက်ကိုသွားပြီးတော့အဲကျောင်းလေးတစ်ကျောင်းပေါ့ဟုတ်ကဲ့ဖောင်ဒေးရှင်းလေးတစ်ခုကထောင်ထားတဲ့မြန်မာရွှေပြောင်းအလုပ်သမားတွေနဲ့ပတ်သက်တဲ့ကျောင်းလေးတစ်ကျောင်းရှိတယ်အဲ့ဒီအကြောင်းအဲ့ဒီကမြန်မာရွှေပြောင်းလုပ်သမားတွေအကြောင်းဟိုအဲ့ဒီတုန်းကကျွန်မဇာညွှန်းလေးတစ်ပုဒ်ရှိပြတာအဲ့ဒီတုန်းကတော့အဲ့ဒီကထွက်မလာခဲ့ဘူးအာဒရိုက်တာမင်းတွေကိုကိုကြီးရိုက်တယ်နောက်ပြီးတော့ရဲတိုင်းနဲ့ချစ်သူဝင်နဲ့တရုတ်ဆောင်ထားတယ်အဲ့ဒီဟာလေးရှိတယ်ရှိရဟုတ်ကဲ့အဲ့ဒီဇာညွှန်းလေးကိုကျွန်မဝတ္ထုပုံစံပြန်လုပ်နေတယ်အဲ့ဒါဇာညွှန်းပုံစံရေးထားတာအဲ့ဒီတုန်းကလေဇာညွှန်းဆိုအဲ့ဒီဟာလေးကိုကျွန်မကြိုက်လို့ကိုကကိုကြိုက်လို့အဲ့ဒါလေးကိုဝတ္ထုပုံစံပြန်ရေးနေတယ်အဲ့ဒီဟာလေးကတော့ကျွန်မဟုတ်ထွက်နိုင်အောင်ကြိုးစားပါမယ်ဟုတ်ကဲ့ပါဆရာမဒါဆိုလို့ရှိရင်ဒီနေ့စာအုပ်ပြခန်းအစီအစဉ်ကနေပြီးတော့ဆရာမစာအုပ်ထဲမှာပါဝင်တဲ့အကြောင်းအရာတွေတော်တော်များပြည့်စုံသွားပြီဒီတော့ဒီနေ့စီစဉ်ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေအတွက်ဆရာမဒီနေ့အားနေပြီးတော့သူတို့စကားလက်ဆောင်နဲ့ကျေးဇူးတင်စကားလေးပြောချပေးသွားပါအောင်ရှင်ကျွန်မစာအုပ်ဖတ်တဲ့သူမှမဟုတ်ပါဘူးစာဖတ်တဲ့သူတိုင်းကိုကျွန်မကျေးဇူးအများကြီးတင်ပါတယ်နောက်တစ်ခုကစာအုပ်များများဖတ်ပါအထူးသဖြင့်ယသစာပေးများဖတ်ဖို့အတွက်ကျွန်မတိုက်တွန်းချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ချိန်ပေးပြီးတော့လာရောက်ပြီးဒီလိုမျိုးဆွေးနွေးပေးရဆရာမတို့ကျေးဇူးထူးပဲတင်ရှိပါတယ်ဟုတ်ကျွန်မလည်းကျေးဇူးတင်ပါတယ်ကျေးဇူးပါရှင်ကြည့်ရှုအားပေးနေကြတဲ့ပရိသတ်များရှင်ဒီနေ့စာအုပ်ပြခန်းအစီအစဉ်ကနေပြီးတော့ဆရာမတို့တူတူသာရေးသားပြုစုထားတဲ့ဖွင့်တင်တဲ့တခြားဝတ္ထုတို့များဆိုတဲ့စာအုပ်အကြောင်းအရာတွေကလည်းပြည့်စုံသွားပြီလို့ထင်ပါတယ်ကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးကလည်းဒီနေ့ရဲ့အကြောင်းအရာတွေကိုကြည့်ရှုပြီးအားရကျန်တဲ့နေရာလေးမျှော်လင့်မိပါတယ်ဒီကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးဒီနေ့စီစဉ်ကနေပြီးတော့နှုတ်ဆက်ပါတယ်နောက်နေ့စာအုပ်ပြခန်းအစီအစဉ်တွေမှာလည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေတင်ဆက်ပေးအောင်မှာမို့လို့ဆက်လက်ပြီးတော့စောင့်ကြည့်အားပေးစီခြင်းပါတယ်ရှင်